အခု physical development အကြောင်းကိုပြောပြမှာဖြစ်ပါတယ် physical development ဆိုတာပထမဟို child psychology ပြောတော့ငါဆိုလို့ရှင် child development ပေါ့နော် child development မှာ physical development နဲ့ mental development ဆိုပြီးနှစ်ခုရှိတယ်လို့ပြောခဲ့တယ်เนาะရေပုံရအားဖြင့်ခွဲကြည့်ရင်ပေါ့နော် physical development နဲ့ mental development ဆိုပြီးတော့ရေပုံရအားဖြင့်နှစ်ပိုင်းခွဲခြားကြည့်လို့ရတယ်အဲ့ဒီမှာမှအခုပြောမှာ physical development အကြောင်းကိုပြောမှာဖြစ်ပါတယ် physical development ကတော့ကလေးငယ်ရွယ်စဉ်ကလေးဘဝပေါ့နော်ငယ်ရွယ်စဉ်က infants ဝေကင်းစနဲ့ကလေးဘဝအရွယ်မှာ physical development ဖွံ့ဖြိုးပါတယ်So physical development ကကလေးရဲ့အစောပိုင်းပေါ့နော်အစောပိုင်းအပြင်မှာဖွံ့ဖြိုးတာဖြစ်ပါတယ် physical growth နော်ရုပ်ပိုင်းဆိုင်ရာကြီးထွားမှုတွေနော် motor skills ကိုခေါ်တဲ့လှုပ်ရှားမှုဆိုင်ရာကျွမ်းကျင်မှုလေးတွေဒီအပြင်မှာဖွံ့ဖြိုးပါတယ်နော်အစောပိုင်းပေါ့ပထမဦးဆုံး3နှစ်နော်ပထမ3နှစ်ဝေကင်းစအနေနဲ့3နှစ်အတွင်းမှာ physical development ကဖွံ့ဖြိုးပါတယ် physical development မှာဆိုရင်စောစောကပြောသလို physical growth ပေါ့ရုပ်ပိုင်းဆိုင်ရာကြီးထွားမှုတွေနဲ့နောက်တစ်ခုကတော့motor skill လှုပ်ရှားမှုဆိုင်ရာကျွမ်းကျင်မှုလေးတွေဖွံ့ဖြိုးပါတယ်။ဒါကလေးရဲ့မွေးကင်းစကနေ3နှစ်အတွင်းမှာဖွံ့ဖြိုးတယ်။ So physical development ကိုပြန်ပြီးတော့ခွဲကြည့်မယ်ဆိုရင်နှစ်ပိုင်းတွေ့ရမယ်။တစ်ခုကတော့ physical growth ပေါ့နော် physical growth ကြီးထွားမှုပေါ့ကြီးထွားမှုနောက်တစ်ခုကတော့ motor ပေါ့နော် motor ဆိုတာလှုပ်ရှားမှုနော်ဖွံ့ဖြိုးမှုတွေပေါ့လှုပ်ရှားမှုဖွံ့ဖြိုးမှုမှာကိုနိုင်ကလည်းနှစ်ပိုင်းခွဲခြားကြည့်လို့ရတယ်တခုကတော့ fine motor ပေါ့နော်ဒီကြက်သားအသေးလေးတွေเนาะအသေးလေးတွေဖွံ့ဖြိုးတာပေါ့နော်နောက်တခုကတော့ gross ပေါ့နော် gross motor ကကြတော့ဒီကြက်သားအကြီးတွေဖွံ့ဖြိုးတာပေါ့ဆိုတော့ဥဒါနှစ်ခုနှစ်ပိုင်းပေါ့ဒါဆိုရင်ကျွန်တော်ပြန်ပြောကြည့်ရအောင် physical development မှာနှစ်ပိုင်းဖွံ့ဖြိုးတယ်တခုက growth physical growth ပေါ့နော်ကြီးထွားမှုနောက်တခုကတော့လှုပ်ရှားမှုပေါ့နော်ကြာ fine motor နဲ့ gross motor ဆိုပြီးတော့တခါမော်တော်မှာနှစ်ခုထပ်ခွဲလို့ရပါတယ်ဆိုတော့ physical development မှာစောစောကပြောတဲ့အတိုင်းပဲเนาะနှစ်ခုခွဲလို့ရတာ physical growth မှာကြတော့ဘာဖြစ်လဲဆိုတော့ growth ကကြီးထွားမှုကြီးထွားမှုဆိုရင် size အားဖြင့်ကလေးက size အားဖြင့်အရွယ်အစားအားဖြင့်ကြီးထွားလာတယ်အရက်အမောင်เนาะမြင့်လာတယ် weight များလာတယ်ဆိုတာ physical ပေါ့เนาะ physical မှာအရက်အမောင်အရွယ်အစားနောက်တစ်ခုကတော့ကိုယ်အလေးချိန်များလာတာဒါ physical growth ပေါ့နော်နောက်တစ်ခုကတော့ဒီ growth မှာကြတော့ဒီမွေးပြီးမွေးကင်းစကနေစပြီးတော့နောက်ပိုင်းမှာဇက်တိုက်ပေါ့နော်မကြသေးဒီမွေးကင်းစ infancy ဘဝမှာပဲ growth ကလျင်မြန်စွာတိုးတက်ပြီးတော့ဖွံ့ဖြိုးလာတာတွေ့ရတယ်ဆိုတော့ကလေးတယောက်ဟာမွေးကင်းစကနေ3လအတွင်းမှာ तू ကမွေးကင်းစကအရွယ်ရဲ့နှစ်ဆပေါ့နော်3လအတွင်းမှာ तू ကနှစ်ဆဥပမာဆိုတော့မွေးကင်းစမှာ6ပေါင်ရှိတဲ့ကလေးတယောက်ဟာเนาะ3လရောက်တဲ့အခါမှာစက်တပ်ပေါင်เนาะနှစ်ဆဖြစ်ရမယ်နှစ်ဆဖြစ်ရမယ်ဆိုတော့စက်တပ်ပေါင်ဖြစ်ဖို့လိုတယ်တခါတစ်နှစ်အတွင်းမှာဆို3ဆဖြစ်ဖို့3ဆဖြစ်တတ်တယ်ပေါ့เนาะဖြစ်ရမယ်ပေါ့เนาะဆိုတော့18ပေါင်ပေါ့တစ်နှစ်အတွင်းမှာမွေးကင်းစမှာ6ပေါင်ဖြစ်တဲ့ကလေးဟာတစ်နှစ်အတွင်းမှာ18ပေါင်တော့ဖွံ့ဖြိုးတာဒါရေပုံရအားဖြင့်เนาะဒီလိုဖွံ့ဖြိုးတယ်လျင်မြန်စွာဒီဟိုကြည့်ထွားဖွံ့ဖြိုးလာတယ်ပေါ့နော် growth ကဒါပေမဲ့ average ကလေးတိုင်းကတော့ဒီတိုင်းမဟုတ်ဘူးပေါ့ average ကတော့ပြမြချင်းကတော့တသက်မှတ်သေးမတော်ဘူးတချို့ကလေးတွေဟာဒီအရက်နဲ့ဒီ weight မှာကြတော့နည်းနည်းလေးကွာခြားတယ်တချို့ကလေးကဒီလောက်တိုးတက်ရမယ်ဆိုပေမဲ့အဲ့လောက်တိုးတက်ချင်မှလည်းတိုးတက်မယ်နောက်တချို့ကလေးကကြတော့လေအာဒီလောက် weight ရှိရမယ်ဆိုပေမဲ့လည်းရှိချင်မှလည်းရှိမယ်ဒါပေမဲ့ပြမြချင်းအားဖြင့်ကတော့ဟိုအဲ့လိုမျိုးတောင်းနေကြတယ်ပေါ့နော်ဒါပေမဲ့ height ကကြတော့အားလုံးတူရမယ်အမသုံးနှစ်ကလေးတွေကဒီအရွယ်တွေဖြစ်ရမယ်ဆိုပြီးတော့တတ်မှတ်လို့မရဘူး तू က height တို့ဘာလို့ကဘယ်ပေါ်မှာမူတည်လဲဆိုတော့ heredity ပေါ်မှာမူတည်တယ်နော် heredity မျိုးရိုးဗီဇာမျိုးရိုးဗီဇာ height ကို तू ကတတ်မှတ်ပေးလိုက်တာအရမအမေကအရဘယ်လောက်ရှိတယ်အဖေကအရဘယ်လောက်ရှိတယ်အဖိုးအဖွားကဘယ်လောက်ရှိတယ်ဆိုဒီကလေးရဲ့အရအမောင်းဟာမျိုးရိုးဗီဇာကနေပါလာတဲ့အကြောင်းအဲ့ဒီကလေးကိုဘသူကတတ်မှတ်လိုက်တာလဲဆိုအရာအမောင်းနဲ့ပတ်သက်ရင်တော့ညိုရိုးဗီဇာကြီးတတ်မှတ်ပြီးလိုက်တာဖြစ်ပါတယ်။ Now development ဆိုတာကတော့ဖွံ့ဖြိုးမှုပေါ့နော်။ဖွံ့ဖြိုးမှုကတော့ဒီ
ဟို skillful ဖြစ်တဲ့ဟာပေါ့နော်ကျွမ်းကျင်မှုတွေပို့ပြီးတော့ရှုပ်ထွေးတဲ့လှုပ်ရှားမှုတွေပို့ပြီးတော့ရှုပ်ထွေးတဲ့ဒီဖွံ့ဖြိုးမှုတွေကို control လုပ်နိုင်အောင်ထိန်းချုပ်နိုင်ဖို့အတွက် तू ကဒီ development ကဖွံ့ဖြိုးမှုနဲ့ပုံဆိုင်နေ तू ကအကြီးအသေးပါတာပေါ့တီးထွားမှုတစ်ခုတည်းမဟုတ်ဘူးเนาะ तू က development ကအကြီးအသေးပါပါတယ်ဒါပေမဲ့ growth နဲ့ development နှစ်ခုက link ဖြစ်တယ် link ဖြစ်တယ်ဆိုတာဆက်ဆက်မှုရှိတယ်ဘာကြောင့်လဲ growth ကတီးထွားမှုကြောင့်ဖွံ့ဖြိုးမှုမှာလည်းတွားပြီးတော့ဟိုတက်ရောက်မှုရှိတယ်ဥပမာဆိုတော့အရွယ်အစားကြီးတယ်အရာမောင်းရှည်တဲ့ကလေးเนาะအဲ့ဒီကလေးရဲ့ဒီဖွံ့ဖြိုးမှုတွေဟာเนาะသူတို့ဟာဟိုခန္ဓာကိုယ်ရဲ့ muscle စီပေါ့เนาะ muscle ဒီရဲ့တောင်တင်းမှုတွေเนาะအရွယ်အစားရဲ့ကြီးထွားမှုတွေဘောမှာမူတည်ပြီးတော့ကလေးတယောက်ဟာသူ့ရဲ့ physical skills တွေဟာရုပ်ပိုင်းဆိုင်ရာကျွမ်းကျင်မှုတွေဟာဒီဘောမှာမူတည်တဲ့အတွက်ကြောင့် development နဲ့growth เนี่ยแหละဆက်ဆက်မှုရှိတယ် growth ကောင်းတဲ့ကလေးဟာ growth ဟိုမှန်ကန်တယ် growth ကကောင်းတယ်ဆိုတဲ့ကလေးဟာဟိုကြီးထွားမှုလည်းကောင်းတယ်နောက်တစ်ခုက muscle ရဲ့ strength လည်းကောင်းတဲ့အတွက်ကြောင့် development မှာလည်းကောင်းတယ်ဖွံ့ဖြိုးမှုမှာလည်းပို့ပြီးတော့ကောင်းတယ်ဆိုတာတွေ့ရတယ်နောက်ခုကဆက်ဆက်မှုရှိတယ်ပေါ့เนาะနောက်တစ်ခုကတော့ physical development လို့ပြောတဲ့အခါမှာဘာတွေပါလဲ physical ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုကိုပြောတာเนาะရုပ်ပိုင်းဆိုင်ရာကြီးထွားမှုမဟုတ်ဘူးရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုမှာfine motor skills တွေပါတယ်เนาะနောက်တစ်ခုကတော့ gross motor skill ပါတယ်လို့ဒါရှိမှလည်းပြောခဲ့ပြီးပြီဒါအောင်ပြန်ပြီးတော့ခွဲခြားကြည့်ရင် physical development မှာ fine motor skills တွေပါတယ် gross motor skills တွေပါတယ် fine ဆိုတာကတော့ကြွက်သားအသေးလေးတွေရဲ့ကျွမ်းကျင်မှုနောက် gross ကတော့ကြွက်သားအကြီးကြီးတွေရဲ့လှုပ်ရှားမှုတွေဒါတွေအကုန်ပါဝင်တယ်เนาะဆိုတော့ gross motor skill နဲ့ fine motor skills ကဘယ်အရွယ်မှာဖွံ့ဖြိုးလဲဆိုတော့တိတိတသာဖွံ့ဖြိုးတာလေးတွေဟာကလေးဘွားနဲ့ကလေးဘွားမှာပေါ့နော်မွေးကင်းစနဲ့ကလေးဘွားမှာဒါတွေဖွံ့ဖြိုးတယ်ဆိုတာတွေ့ရတယ်ဆိုတော့ gross motor skills ကတော့ဘာလဲဆိုတော့ဒီလက်မောင်းနေနော်ခြေထောက်တွေနော်တကယ်ကိုဟိုဟိုအကြီးစားကြွက်သားတွေပေါ့နော်အကြီးစားကြွက်သားတွေရဲ့ဖွံ့ဖြိုးမှုဒါတွေရဲ့ဟိုစောင့်ရဲနိုင်မှုတွေပေါ့နော်အဲ့ဒါတွေနဲ့ပတ်သက်တယ်ဥပမာဆိုပါတော့ကလေးတယောက်ကနော်ဒီဟိုလှိမ့်သွားတာမျိုးပေါ့နော်လှိမ့်သွားတာမျိုးဒါလေးဘက်ထောက်ပြီးတော့သွားတာမျိုးသွားတာမျိုးလမ်းလျှောက်တာမျိုးတွေ့တက်တာမျိုးတွေဟာဘာတွေကိုသုံးလာလဲဆိုတော့ तू က gross motor skills ကိုသုံးတယ်နော်ဟို gross motor skills ဆိုတင်းနဲ့ကြက်သားအကြီးတွေရဲ့တဏ္ဏမှုကို तू ကသုံးတဲ့အတွက်ကြောင့်အဲ့ဒါတွေဖွံ့ဖြိုးဖို့လိုတယ်နော်အဲ့ဒါလိုမျိုးလုပ်ထိုင်မှုတွေဒါတွေဖွံ့ဖြိုးဖို့လိုတယ်နောက်တစ်ခုကတော့ fine ကကြတော့ तू ကကြတော့ဒီဟိုတည်တည်ချာချာတစ်ခုခုကိုကောက်တာလို့နော်အသေးရဲ့လက်ကလေးတွေလက်ချောင်းလေးတွေကိုအသုံးပြုပြီးတော့တေချာညွန်ပြတာလေးတွေလက်ခုပ်တီးတာလေးတွေစုပ်ကင်တာမျိုးလေးတွေကိုတော့ five model skills ကနေပြီးတော့ဆောင်ရွက်ပေးတယ်။သူကကြွက်သားအသေးလေးတွေကိုသူကဆောင်ရွက်ပေးတာဖြစ်တယ်။ဟိုကြွက်သားအသေးလေးတွေနဲ့ဆောင်ရွက်တာဖြစ်တယ်။ဒါကြောင့်ကြွက်သားအသေးလေးတွေဖွံ့ဖြိုးဖို့လိုတယ်။အဲ့ဒီ skills တွေအားလုံးကအဲ့ဒီကျွမ်းကျင်မှုတွေအားလုံးကနော်ဘာလို့ဒီလိုမျိုးကျွမ်းကျင်မှုရှိတော့မှကလေးတယောက်က physical development ကြီးရှိတယ်เนาะစောစောပြောသလိုเนาะ gross motor skill ရှိတယ် fine motor skills ရှိတယ်ဒီကျွမ်းကျင်မှုတွေဒါမှမဟုတ်ကြီးထွားလာတယ်ပေါ့เนาะကြီးထွားမှုကလည်း development နဲ့ဆက်တယ် development တွေကလည်း fine ရောစောစောပြောတဲ့ fine motor ရော gross motor ရောဒါတွေဖွံ့ဖြိုးလာတာဟာဘာအတွက်လဲဒါတွေဖွံ့ဖြိုးလာတာဘာနဲ့ပတ်သက်မှာလဲဆိုရင်ကလေးရဲ့ဒီကလေးဟာသူများနဲ့တခြားလူတွေနဲ့ဆက်ဆံတဲ့အခါမှာတခြားအရာဝိတ္ထုတွေကိုเนาะကင်တွေတဲ့အခါမှာပတ်ဝန်းကျင်နဲ့အပြန်အလှန်တုံ့နေတဲ့အခါမှာဒီဟာတွေကကျွမ်းကျင်မှုတွေကလိုအပ်တယ် gross motor skills လိုအပ်တယ်เนาะကြွက်သားအကြီးတွေနဲ့ဆောင်ရွက်တဲ့ကျွမ်းကျင်မှုတွေလိုအပ်တယ်လို့ကြွက်သားအသေးလေးတွေကိုထိန်းချုပ်ပြီးတော့ကျွမ်းကျင်တဲ့ကျွမ်းကျင်မှုတွေလည်းလိုအပ်တယ်အဲ့ဒါတွေကျွမ်းကျင်လာပြီဆိုရင်တခြားသူတွေနဲ့ဆက်ဆက် interact လုပ်ဖို့တခြားသူတွေနဲ့ဒါမှမဟုတ်ရင်အရာဝိတ္ထုတွေကောက်တာပြူတာပြေးတာလွှားတာပတ်ဝန်းကျင်ကိုစူးစမ်းလေ့လာတာပတ်ဝန်းကျင်နဲ့အပြန်အလှန်တုံ့နယ်ဆက်နွယ်ရတဲ့အခါမှာဒီ skills တွေဟာတအားအရေးကြီးတယ်ဒါတွေဟာလာပြီးတော့ဒီကျွမ်းကျင်ဒီကျွမ်းကျင်မှုတွေဟာဒီပတ်ဝန်းကျင်ကိုလေ့လာတဲ့နေရာမှာအရာဝိတ္ထုတွေကိုစူးစမ်းလေ့လာတဲ့နေရာမှာလူတွေအဖြစ်ခြားလူတွေနဲ့ interact လုပ်တဲ့နေရာမှာအရေးပါတယ်ဆိုတာတွေ့ရမယ်ဆိုတော့ physical development ကကြတော့เนาะ sequence အတိုင်းဖြစ်တယ် sequence အတိုင်းဆိုတာအစီအစဉ်တကျရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုဟာဥပမာဆိုတော့ဟုတ်လားမှောက်ပြီးတော့မှဝင်းရမှောက်ပြီးတော့မှဒီလေးဘက်သွားမယ်เนาะငုတ်တုတ်ထိုင်ပြီးတော့မှ
မတရက်မယ်နော်မတရက်နိုင်တဲ့ခရီးမှလမ်းလျှောက်နိုင်မယ်လမ်းလျှောက်ပြီးမှ तू ကပြေးတတ်မယ်အဲ့လိုအစီအစဉ်လေးတွေဒါပေမဲ့ကလေးတယောက်နဲ့တယောက်နဲ့ရတော့မတူဘူးပေါ့တချို့ကလေးတွေကမင်းကျမကလေးရတော့နော်ဝင်းအားတောင်မထိုးလိုက်ဘူးတချို့ရေလေးဘက်ကိုသွားတာပဲဆိုတာမျိုးနော်ရှိချင်းရှိမယ်ဒါပေမဲ့လေးဘက်မောက်တောင်မမောက်လိုက်သေးဘူးဟာလာဝင်းအားထိုးသွားတယ်ဆိုမောက်တာခဏလေးပဲဖြစ်ရင်ဖြစ်မယ်ဒါပေမဲ့အချိန် rate ကနော်နှုံးကမတူဘူးဒါပေမဲ့ sequence အတိုင်းတော့သူသွားတယ် sequence ကိုတော့မကြော်ဘူးအစီအစဉ်တကျတော့သူသွားတယ်ဒါပေမဲ့အဲ့အစီအစဉ်တွေကအသက်အရွယ်နှုံးသားတွေကတော့တောင်းနဲ့တောင်းနဲ့မတူဘူးဆိုတာတော့တွေ့ရတယ်နော်ဒါတွေကဒါပေမဲ့တချို့ကလေးတွေကြတော့ဒီမတက်ရက်ပြီးလမ်းလျှောက်နိုင်တဲ့ကလေးကနောက်ပြန်တော့မစုပ်ဘူးနော်နောက်ပြန်ပြီးတော့မသွားဘူးနောက်ပြန်သွားတယ်ဆိုတာတခု accidentတခုဖြစ်ခဲ့လို့ဒါမှမဟုတ်လမ်းလျှောက်တတ်တဲ့ကလေးကချော်လဲသွားလို့ तू ကလမ်းမလျှောက်တော့တာမျိုးဖြစ်ချင်းဖြစ်မယ်လမ်းလျှောက်တက်ပြီးရဲ့ကလေးဟာရှေ့ကိုပဲတူရဲ့နော်လမ်းလျှောက်တတ်တယ်ဆိုရင်ပြေးဖို့နော်ပြေးတတ်တဲ့ကလေးကခုံဖို့တွေ့တက်ဖို့ဒါပေမဲ့အဲ့ဒီအချိန်မှာတခုခုများ disability ဖြစ်ခဲ့ရင်တော့နော်ဒါက तू ကရှေ့ကိုတိုးချင်မှတိုးမယ်ပေါ့အဲ့ဒီကလွှင့်ရင်တော့ပုံမှန်အတိုင်းရတော့ sequence အတိုင်းပဲသွားတယ်ဆိုတာတွေ့ရမယ်ဆိုအဲ့လို physical development တွေဟာနော်ဒီခန္ဓာကိုယ်သူထိမ့်နိုင်တာပေါ့ခန္ဓာကိုယ်ထိမ့်နိုင်တယ်သူရဲ့ကျွမ်းကျင်မှုတွေကထိမ့်နိုင်တယ်ပို့ပြီးတော့ရှေ့တိုးနိုင်တယ်ရှေ့ပြီးတော့ရှေ့မှာဆောင်ရွက်နိုင်တယ်ဆောင်ရွက်မှုတွေကို तू ကဆောင်ရွက်ဖို့အလားအလာเนาะဆောင်ရွက်ဖို့အတွက် तू ကသူ့ကိုယ်သူထိမ့်နိုင်တယ် control the body ပေါ့เนาะသူတို့ရဲ့ခန္ဓာကိုယ်သူတို့ထိမ့်နိုင်တယ်ထိမ့်နိုင်ပြီးတခြား ability စီကိုဆောင်ရွက်နိုင်တယ်ပို့ပြီးတော့ဟိုကျွမ်းကျင်တဲ့ပို့ပြီးတော့ဟိုတိုးတက်တဲ့ advance ဖြစ်တဲ့ဟာတွေကိုဆောင်ရွက်မှုတွေသူတို့ဆောင်ရွက်နိုင်နေဆိုတာတွေ့ရတယ်ဆိုတော့ physical development အခုဟာဘာလဲဆိုတော့ဒီကလေးတယောက်ဖွံ့ဖြိုးမှုဒေဒဲမှာတခုအပါဝင်မယ်ဆိုတော့ကလေးရဲ့ဖွံ့ဖြိုးမှုအားလုံးထဲမှာ physical development ကလည်းဖွံ့ဖြိုးမှုတွေတဲကတခုအပါအဝင်ပဲဖြစ်တယ်ဖြစ်တာမို့လို့ physical development ကိုလည်းကျမတို့ကအဓိကထားပြီးတော့လေ့လာဖို့လိုတယ်ဆိုတော့ဒါဘာနဲ့ဆက်ဆက်လဲဆိုတော့ physical development ကတည်ထွားမှုနဲ့ဆက်ဆက်တယ်ခန္ဓာကိုယ်ရဲ့เนาะဖွံ့ဖြိုးမှုတွေပေါ်မှာသူကဆက်ဆက်မှုရှိတယ်ဥပမာဆိုတော့ brain အုံနောက်ဖွံ့ဖြိုးမှု muscle စီ sense စီ sense အာယုံ၅ပါဆိုတော့ physical development ကအာယုံ၅ပါရဲ့ဖွံ့ဖြိုးမှုကလည်းလိုအပ်တယ်ဆိုတာတွေ့ရတယ်အာယုံက၅ပါ sense စီเนาะနောက်တစ်ခါ muscle စီ brain စီအဲ့ဒါတွေရဲ့ဖွံ့ဖြိုးမှုတွေရဲ့ကျွမ်းကျင်မှုဟာဒီခန္ဓာကိုယ်ရဲ့physical development ဆင်မှာပါတယ်။ဥပမာဆိုပါတော့เนาะကလေးတယောက်ဟာเนาะသူ့ရဲ့ physical sense of size ပေါ့เนาะအမြင်နဲ့ပတ်သက်တဲ့เนาะဟိုရုပ်ပိုင်းဆိုင်ရာအမြင်နဲ့ပတ်သက်တဲ့ဟာတွေဖွံ့ဖြိုးလာမယ်။ touch အထိတွေ့နဲ့ပတ်သက်လို့เนาะ smells အာယုံအနံ့နဲ့ပတ်သက်လို့အတန်နဲ့ပတ်သက်လို့ sound နဲ့ပတ်သက် taste အရသာနဲ့ပတ်သက်လို့အာယုံခံ၅ပါးနဲ့ပတ်သက်တာတွေက physical sense ပေါ့เนาะရုပ်ပိုင်းဆိုင်ရာအာယုံခံမှုအဲ့ဓာဒီဖွံ့ဖြိုးတဲ့အခါမှာကလေးဒီဘာကိုဆောင်ရွက်နိုင်လဲဆိုတော့ပို့ပြီးတော့လောကကြီးကိုသူကကဘာလောကကြီးကိုပို့ပြီးတော့မြင်လာမယ်သူ့ရဲ့ဖွံ့ဖြိုးမှုတွေကပို့ပြီးတော့အသိပညာတွေပို့ပြီးတော့ကျွဲဝလာမယ်ဒီအာယုံခံ၅ပါးနဲ့သူကဖွံ့ဖြိုးမှုတွေကိုသူနားလည်လာနိုင်မယ်ဆိုတော့ဒါပေမဲ့เนาะကလေးတယောက်ဟာငငယ်ရွယ်ရွယ်မှာကလေးတယောက်နော်ငယ်ရွယ်တဲ့ကလေးတယောက်ဟာဘာဒီကိုစိတ်ဝင်စားလဲဆိုလို့ရှိရင်မျက်နှာလေးမိရဲ့မျက်နှာကိုကြည်တာမျိုးနော်နောက်တစ်ခုကတောက်ပတဲ့အရောင်လေးတွေကိုကြည်တာမျိုးနော်နောက် contrasting pattern ပေါ့နော်ဟိုမတူတဲ့ပုံတံတန်လေးတွေကိုသူအာယုံစိုက်တာမျိုးသူအဲ့ဒါတွေကိုစိတ်ဝင်စားတယ်အစောပိုင်းကလေးတွေဟာအဲ့ဒါလေးကိုစိတ်ဝင်စားတယ်အဲ့ဒါတွေကဘာနဲ့ပတ်သက်လဲဆိုရင်အာယုံခံ၅ပါးတွေဟာဟာတွေနဲ့ဆက်ဆက်တယ်နော်မျက်နှာလေးကိုမြင်တာအမြင်ပေါ့နော်အမြင်နော်အမြင်နေနဲ့နော် faces တွေကိုဒီလူတွေရဲ့မျက်နှာလေးတွေကိုလိုက်ကြည့်တာတောက်ပတဲ့အရောင်လေးတွေကိုနော်ပုံစံလေးတွေမတူတာအဲ့ဒါတွေကိုအရန်စိတ်ဝင်စားတယ်အဲ့ဒီမွေးပြီးတဲ့နော်ဟိုအရွယ်အတွင်းမှာပဲအချိန်အတွင်းမှာပဲမွေးပြီးတော့မကြသေးခင်ရက်အတွင်းမှာပဲခလေးဟာအနက်နဲ့ပတ်သက်လို့ဆိုအမေရဲ့အနံ့လေးကိုသူတိလာတယ်မမေရဲ့နှုတ်ချိုချိုဆိုးတဲ့အခါမှာအမေရဲ့အနံ့လေးကိုသူတိလာတယ်ပြီးလို့ရှင်အမေရဲ့အတန်လေးကိုသူတိလာတယ်ဒါဆိုရင်ဒီမှာဘာကိုပြောချင်တာလဲဆိုတော့
အာယုံခံ၅ပါးနဲ့ပတ်သက်ပြီးတော့ကလေးသည်အစောပိုင်းမွေးကင်းစမှာတည်းကို၌ကအရောင်လေးတွေအမျက်နှာပြင်လေးတွေ contrast pattern လေးတွေเนาะမတူညီတဲ့ပုံစံလေးတွေအာယုံစိတ်ဝင်စားတယ်ဆိုတာသိရတဲ့အပြင်အဲ့ဒါလေးကိုလိုက်ကြည့်တတ်တဲ့အပြင်အမေရဲ့အတန်အမေရဲ့အနံ့လေးတွေကိုပါသူသိတာလေဆိုတော့အာယုံခံ၅ပါးတည်းကဒါလေးတွေကိုသူသိလာတာတွေ့ရတယ်နောက်တစ်ခါအဲ့ဒီကနေမှစပြီးခလေးကသူ့ရဲ့နဘေးပတ်ဝန်းကျင်ကိုသူတိလာတယ်เนาะနဘေးပတ်ဝန်းကျင်ကိုသူမြင်လာတယ်တိလာတယ်ဆိုတာတွေ့ရတယ်เนาะခလေးကသတိထားလာတယ်ပေါ့เนาะနဘေးပတ်ဝန်းကျင်ကိုသူသတိထားလာတယ်သူတို့ the ability to grow develop and learn occur quickly เนาะသူတို့ရဲ့ဖွံ့ဖြိုးမှုတွေကပို့ပြီးတော့မြန်ဆန်လာတယ်ပို့ပြီးတော့သတိထားပြီးတော့ပို့ပြီးလေ့လာလာတယ်သူတို့ရဲ့ဒီကျွမ်းကျင်မှုတွေပေါ့เนาะကျွမ်းကျင်မှုတွေအားလုံးကသူကဟိုပို့ပြီးတော့ကျွမ်းမိုတိုစကီးလ်တွေကနဲ့ sense တွေပေါ့အာယုံကံ၅ပါးနဲ့မြင်တဲ့အမြင်လေးတွေကပို့ပြီးတော့ကျွမ်းကျင်လာတယ်ဆိုတာတွေ့ရမယ်ဒါလေးကိုသူပို့ပြီးတော့တင်းတင်းမြန်မြန်ဖွံ့ဖြိုးလာတယ်ဆိုတာတွေ့ရမယ်ဒါကြောင့်မို့လို့ဒါဟိုဆော့ဆော့ဟာကိုပဲပြန်ပြီးပြောရမယ်ဆိုလို့ရှိရင်တော့ physical မှာဆိုမိုတိုစကီးလ်ပေါ့เนาะမိုတိုစကီးလ်တွေမှာ cross မိုတိုစကီးလ်ရှိတယ်လို့ fine motor skills ရှိတယ် gross motor skills ကကြတော့ဒီလက်မောင်းနေတော့ဒီခြေထောက်တွေကိုမတက်ရတာဒီကြွက်သားအကြီးတွေကိုတုံးပြီးတော့ control လုပ်တာဖြစ်ပြီးတော့ကျန်တဲ့ဟာတွေကတော့เนาะ fine motor ကကြတော့ဘာတွေလုပ်လဲဆိုတော့အဲ့ဒါတွေကြောင့်အမဆိုပါတော့ gross motor ကြောင့်ပေါ့เนาะဆောစောပြန်ပြောမယ် gross motor ကြောင့်လက်မောင်းနေခြေထောက်တွေเนาะခြေထောက်တွေကိုစောင့်ရက်တလို့မျိုးခြေထောက်တွေချီဘွားတွေချီရောက်တွေနောက်သူ့ရဲ့ entire body ပေါ့နော်ခန္ဓာကိုယ်ထိမ့်ချုပ်နိုင်တယ်လို့မျိုးသူက crawl လုပ်နိုင်တယ်သူကတွားတွားနိုင်တယ်ပြေးနိုင်တယ်ခုန်နိုင်တယ်ဒါတွေကကြတော့ဒါတွေဒီ cross motor skills ကိုတုံးပြီးတော့ဒီလိုမျိုးစောင့်ရက်နိုင်တယ်ဆိုတာတွေ့ရတယ် fine motor skills ကတော့သူရဲ့လက်လေးတွေပေါ့နော်လက်တွေလက်ကွပ်တွေနော်လက်ချောင်းလေးတွေနော်အဲ့ဒါလေးတွေကိုစောင့်ရက်နိုင်တယ်ဟိုစုပ်ကိုင်းနိုင်တယ်အရာဝတ္ထုတွေကိုနော်ဒါတွေကျွမ်းကျင်တဲ့အတွေ့အကြောင်းဘာဖြစ်လာမလဲဆိုရင်ကိုအော်ဒီကိုအော်ဒီနေးရှင်းပေါ့နော်သူဘက်ညီဆောင်ရွက်နိုင်တယ်အမြင်အားဖြင့်လည်းသူက physical မှာဆောင်ရွက်လုပ်ထိုင်ပြီးတော့ဒီ physical cross motor skills တွေ fine motor skills တွေရတဲ့အတွေ့အကြောင်းသူက eye hand coordination ပေါ့မျက်စိကနေမြင်တဲ့သူလိုချင်တဲ့အရာဝတ္ထုကိုသူကြည့်နိုင်တယ် and then သူစုပ်ကိုင်နိုင်တယ်သူမြင်တဲ့အရာဝတ္ထုကို तू ပြနိုင်တယ်ဟလာ तू ကြားတဲ့အတန်စီကို तू လှည့်ကြည့်နိုင်တယ်ကြားတဲ့အတန်စီကို तू တွားနိုင်တယ်စသည်ဖြင့်ဒါဒီအားလုံးကို तू ကဆက်ဆက်ပြီးတော့ coordination ပေါ့ဘက်ညီလှုပ်ရှားဆောင်ရွက်မှုတွေကို तू ဆောင်ရွက်နိုင်တယ်ဆိုတာတွေ့ရတယ် physical development မှာလည်းပေါ့နော်မူတွေအများကြီးရှိတယ်ဘယ်လိုမူတွေလဲဆိုတော့ဘေးကစဖွင့်မျိုးလဲဆိုတော့အပေါ်ပိုင်းကနေစပြီးတော့အောက်ပိုင်းကိုဖွင့်ဖြိုးတယ်ဥပမာဆိုတော့ကလေးတယောက်ကိုဟိုဘိုက်ထဲမှာပဲကြီးလိုက်နော်ဟိုကောင်းပိုင်းရအကြီးကိုပိုင်းရအသေးသေးတဖြည်းဖြည်းနဲ့ဖွံ့ဖြိုးလာတာအပေါ်ပိုင်းကနေအောက်ပိုင်းကိုဖွံ့ဖြိုးတယ်နောက်တစ်ခုကအလေပိုင်းကနေအစွန်ကိုဖွံ့ဖြိုးတယ်အရင်ဆုံးဖွံ့ဖြိုးတာလက်မောင်းတွေပါပြီးမှနောက်ပိုင်းမှာ fine motor လက်ပြားလေးတွေဒီလိုပဲမတ်တက်ရက်နိုင်တယ်နောက်မှခြေထောက်ကလေးတွေလှမ်းနိုင်တယ်ဆိုတော့ तू ကဘာလို့ဘယ်လိုမူတွေနဲ့သွားလဲဆိုတော့အပေါ်ကနေအောက်နော်ဒါမှမဟုတ်အလေကနေအစွန်ပေါ့အစွန်ဆိုတော့အဲ့ဒီ principles တွေနဲ့ပေါ့နော်ဒီကလေးတယောက်ရဲ့ physical development မှာ principles တွေအများကြီးပဲเนาะဘာလဲဆိုတော့ direction patterns ပေါ့เนาะတော့တချို့ကြတော့လဲ large muscles တွေဖွံ့ဖြိုးပြီးမှ fine motor ဖြစ်တယ်ဖွံ့ဖြိုးတယ်ပေါ့ large muscles ကလက်မောင်းလို့ပါလို့ဒီလိုကလေးတယောက်ကဥပမာဆိုပါတော့တခုကိုကိုင်လက်ချောင်းတစ်ခုလုံးနဲ့သူကလှုပ်ရှားပြီးကိုင်တယ်เนาะနောက်ဆုံးမှသူကလက်ချောင်းလေးတွေကိုသူသုံးတတ်တယ်အရင်တော့ cross ပေါ့နောက်ဆုံးမှ fine ပေါ့เนาะအဲ့လိုကျသားအကြီးရနေကျသားအသေးလေးတွေကနောက်မှဖွံ့ဖြိုးရဲဆိုတာတွေ့ရတယ်။နောက်တစ်ခုကကြတော့ခေါင်းကနေခေါင်းကအရင်စဖွံ့ဖြိုးတဲ့အပေါ်ပိုင်းကเนาะမှာဆိုပါတော့ကလေးတယောက်ကမွေးတဲ့ချိန်မှာခေါင်းလေးခိုင်ဖို့အတွက်အရင်ဆုံးစပြီးတော့ခေါင်းလေးကိုသူ့ကိုယ်သူထိန်းထိုင်ဖို့လုပ်တယ်။နောက်ပြီးတော့မှဂုတ်တုတ်ကလေးထိုင်မယ်เนาะမတက်ရက်တက်တယ်နောက်မှเนาะပြီးတော့မှလမ်းလျှောက်တက်တယ်ဆိုတော့အပေါ်ဟိုဒီဟိုအပေါ်ကနေအောက်ကိုဖွံ့ဖြိုးတယ်เนาะဆောစောပြောသလိုအလေကနေအစုံဖွံ့ဖြိုးတယ်ဒါကသူ့မူလေးတွေပေါ့နော်ဆိုတော့နောက်တစ်ခုက general ရေပုံရအားလုံးဖွံ့ဖြိုးတာနေ specific သွားတယ်ဥပမာဆိုတော့ကလေးတယောက်ကဥပမာလက်ဆိုပါတော့လက်ဆိုအကုန်လုံးကိုသူတစ်ခုခုကင်မယ်ဆိုအကုန်လုံးနဲ့စုပ်ကင်ပြီးကင်နောက်
နောက်ဆုံးတက်မှသူက specific လက်နှစ်ချောင်းနဲ့ကြိုင်ရမှာလားသုံးချောင်းနဲ့ကြိုင်ရမှာလားအဲ့ဒါလို့ပို့ပြီးတော့တိကျတဲ့ specific လှုပ်ရှားမှုလေးတွေကိုတိကျလှုပ်ရှားမှုလေးတွေကိုသူဆောင်ရွက်တယ်ဆိုတာတွေ့ရတယ်နော်နောက်တော့မှတဖြည်းဖြည်းနဲ့မှ important ရှုပ်ထွေးတယ်ဟလာပြေးလဲပြေးမယ်တခုကိုလည်းကောက်မယ်အဲ့လိုပေါ့ရှုပ်ထွေးတဲ့ဟိုမို့တို့ပေါ့ရှုပ်ထွေးတဲ့လှုပ်ရှားမှုတွေကိုသူဆောင်ရွက်နိုင်တယ်ဆိုတာတွေ့ရတယ်နော်ဆိုတော့ physical ability ability စေကနော် different age နော်ကွဲပြားခြားနားတဲ့အသက်အရွယ်တွေမှာပြောင်းလဲမှုတွေရှိတယ်မတူဘူးပေါ့တယောက်နဲ့တယောက်ကွဲပြားခြားနားတဲ့အသက်အရွယ်တွေမှာတယောက်နဲ့တယောက်နဲ့မတူဘူးနောက်တစ်ခုကလည်း different rate ဆက်သွားတယ်နှုံးသားကလည်းမတူဘူးနော်လမ်းမှာ3လလမ်းလျှောက်ပြီးရောမှဟလာဟို3လကြာမှပြေးတတ်မယ်အဲ့လိုမဟုတ်ဘူးတချို့ကလေးကလမ်းလျှောက်တာနဲ့ဒါကလာအတွင်းမှာလည်းပြင်းရင်ပြေးတာပဲဆိုတော့နှုံးသားကမတူဘူးနော်နှုံးသားကတော့မတူဘူးဆိုတာတွေ့ရမယ်ဒါပေမဲ့ rate ကတော့ဟိုဒီ sequence ကတော့အတူတူပဲနော်လမ်းလျှောက်တက်ပြီးမှပဲသူကမတက်ရက်ပြီးမှပဲလမ်းလျှောက်မယ်ကွယ်မတက်ရက်ပြီးမှလမ်းလျှောက်မယ်မတက်ရက်တဲ့ကလေးတယောက်ဟာမတက်ဘလောက်ရက်တယ်လဲ3လကြာမှမတက်ရက်တာ3လကြာမှလမ်းလျှောက်တာလားအဲ့ဒါလို့တယောက်နဲ့တယောက်နဲ့တော့မတူဘူးဆိုတာတွေ့ရမယ်နှုံးမတူဘူး different ဒီ physical ability စီကပြောင်းလဲမှုတွေရှိတယ်အသက်အရွယ်မတူညီတဲ့အသက်အရွယ်တွေမှာမတူညီတဲ့နှုံးနေနဲ့ပြောင်းလဲမှုတွေရှိရဆိုတာတွေ့ရတယ်။ဒါ physical development ကเนาะဘယ်ပေါ်မှာမူတည်လဲဘယ်ပေါ်မှာဘလူ့ကိုလွှမ်းမိုးလဲဆိုတော့ genetics ပေါ့เนาะမျိုးရိုးပြီးစားပေါ်မှာလွှမ်းမိုးတယ်။နောက်တစ်ခါ size at birth ပေါ့မွေးတဲ့အချိန်မှာเนาะသူ့အရွယ်အစားဘလောက်ရှိတယ်လဲနောက်တစ်ခါ nutrition သူ့ကိုကျွေးမွေးတဲ့အာဟာရပေါ်မှာမူတည်တယ်နောက်တစ်ခါ body build ပေါ့နော်ခန္ဓာကိုယ်ရဲ့တိဆောက်ချက်တွေပေါ်မှာမူတည်တယ်နောက် birth order ပေါ့နော်မွေးတဲ့ဟိုမွေးစဉ်ပေါ့နော်မွေးစဉ်ပေါ်မှာမူတည်တယ်နောက်တစ်ခါသူ့ရဲ့ temperaments ပေါ့နော်သူ့ရဲ့အခြေအနေပေါ့နောက်တစ်ခါ social class ပေါ့ဆက်ဆံရေးအခြေအနေပေါ့နောက်တစ်ခုကတော့ ethnicities and culture ပေါ့နော်လူမျိုးနဲ့ဒီဟိုပေါ့ဇင်ကျေးမှုတွေပေါ်မှာအားလုံးပေါ်မှာမူတည်တယ်လို့နော် physical development ဒါဒီအားလုံးကလွှမ်းမိုးတယ်ဆိုတာတွေ့ရတယ်ဒါဒီအားလုံးပုံမှန်မှုတည်တာဒါဆိုရင်ရှေတို့ကကလေးတယောက်ရဲ့ရေပုံရပေါ့နော်ကလေးတယောက်ဟာ infant မွေးခါစမွေးကင်းစအရွယ်မှာဘာတွေဖွံ့ဖြိုးသလဲဆိုတာကိုရေပုံရအဖြစ်ကြည့်ရအောင်နော်ဆိုတော့ infant တယောက်ဟာပထမအဦးဆုံးတော့သူ့ရဲ့ခေါင်းလေးကိုခိုင်အောင်ပေါ့နော်ခေါင်းကိုဒီလိုငင်ဒီလိုခေါင်းထောင်နိုင်အောင်ပေါ့ခေါင်းထောင်နိုင်အောင်အရင်ဆုံးစတယ်ပြီးတော့သူ့ရဲ့ပခုံးလေးပေါ်မှာခေါင်းထောင်နိုင်အောင်ပြီးတော့မှအဲ့ဒီကနေမှတဖြည်းဖြည်းနဲ့ तू ကဖွံ့ဖြိုးလာပြီးတော့ तू ကကြမ်းလှိမ့်မယ်နော်ဒီလိုမျိုးဟိုတွားမယ်နော်ဒါသူ့ရဲ့ဝင်းပိုက်နဲ့ပေါ့နော် तू တွားမယ်နော်ပြီးတော့မှလေးဘက်ထောက်တာဒီပါကြီး तू တဖြည်းဖြည်းနဲ့အစင်နဲ့ तू တွားမယ်ဒါ infant အရွယ်မှာ तू ကမွေးကင်းစကလေးအရွယ်မှာစပြီးတော့ဖွံ့ဖြိုးတဲ့ physical development ပဲဖြစ်ပါတယ်ဆိုတော့သူတို့စပြီးတော့တွယ်တက်ပြီဆိုတော့ climb လုပ်တယ် and support တယ်သူတို့ရဲ့ခန္ဓာကိုယ်ကိုသူတို့ဟိုเนาะဟိုထိမ့်တိုင်တယ်ပေါ့เนาะထိမ့်ဖို့အတွက်သူတို့ရဲ့မတ်တက်ရက်တဲ့ position စီကိုเนาะအဲ့ဒီအချိန်မှာထိမ့်နိုင်ပြီဆိုရင်သူတို့ရဲ့ ability ကပါလဲဆိုရင်သူတို့စပြီးတော့လမ်းလျှောက်ဖို့အတွက်เนาะကြိုးပမ်းပြီပေါ့ဆိုတော့အဲ့ဒီမှာ fine motor ကလည်းဘာပါလာလဲဆိုတော့ဒီအမြင်နဲ့เนาะ eye hand coordination ကမျက်စိအမြင်နဲ့ကိုလိုချင်တာကိုမြင်နဲ့ရှင်းလန်းကြိုင်နိုင်တာအဲ့ဒါမျိုးတွေပါသူဆောင်ရွက်ဖို့လိုတယ် eye hand coordination အမြင်နဲ့လက်နဲ့เนาะမြင်မှုနဲ့လက်နဲ့သူမြင်တာကိုသူဘက်ညီလှုပ်ရှားမှုပေါ့ဘက်ညီလှုပ်ရှားမှုတွေကိုဆောင်ရွက်ဖို့လိုတယ်နောက်တစ်ခါအရာဝတ္ထုတွေကိုသူစုပ်ကိုင်းနိုင်တယ်အဲ့ဒါမျိုးလေးတွေကဒီအရွယ်မှာ infants အရွယ်လေးမှာစပြီးဖွံ့ဖြိုးတယ်နောက် toddlers သူတဲ့နည်းနည်းလေးကြီးလာတဲ့အရွယ်မှာကြတော့ကလေးပဲနော်ဆိုတော့အဲ့ဒီမှာကလေးကပြေးမယ်တွယ်တက်မယ်တခုခုပေါ့တခုခုကိုဟိုလာဘောလုံးတွေပါပြီးသူကန်မယ်အဲ့ဒါလေးတွေသူဖွံ့ဖြိုးလာမယ်နော်ဖွံ့ဖြိုးလာမယ်နောက်တစ်ခါ fine motor ကကြတော့လေဒီထက်ပို့ပြီးတော့ရှုပ်ထွေးတဲ့ fine motor ကိုခဲတံလေးတွေကိုကင်တက်မယ်နော်အယောင်ချဲတဲ့ဟာလေးတွေကိုနော်အဲ့လိုမျိုးစာအုပ်ကလေးတွေကိုလှန်တက်မယ်နော် block ကြုံလေးတွေကိုနော်ဒီလိုမျိုးဟိုကင်တိုင်မယ်ကင်တွယ်ပြီးတော့ဆောင်ရွက်နိုင်မယ်ဆိုတာလေးတွေ့ရတယ်နောက်တစ်ခုကတော့ဘယ်ဘက်ကိုကင်မှာလားညာဘက်နဲ့ကင်မှာဘယ်ဟာပို့ပြီးတော့သူတို့အတွက်ဟိုပို့ပြီးတော့အားတာတယ်လေပေါ့နော်တချို့အဲ့ဒီအရွယ်မှာတချို့ကဘေတန်လေးတွေဖြစ်တယ်တချို့ကညာတန်လေးတွေဖြစ်တယ်ဒီမှာဘာပြောချင်လဲဆိုတော့
ဒီအရွယ်မှာဖြစ်လာရင်ကိုကကျမမိဘတော်တော်များများကညာတံပဲဖြစ်စေချင်တာပေါ့နော်ညာဘဲနဲ့ပဲစာရေးစေချင်တယ်ညာဘဲနဲ့ပဲထမင်းစားစေချင်အဲ့ဒီအချိန်မှာကလေးညာတံအောင်တော့ညာဘက်ကနေတခုခုရောတော့ကင်နာတွေ့တာကိုအဲ့ဒီအချိန်မှာတော့ဆောင်ရွက်ပေးရင်ပြီးသို့တော်လဲကလေးဒီဘယ်ဘက်ကပဲဆောင်ရွက်နေတယ်ဘယ်ဘက်ကပဲတန်သွားတယ်ဆိုတော့အတင်းအဓမ္မညာတံအောင်တော့မပြင်လိုက်ပါနဲ့လို့ဒါကတော့မိဘတွေကိုသိအောင်ဒီအရွယ်မှာတော့ဘယ်ဟာအားတာတယ် right hand လား left hand လားအဲ့ဒီဟာကတော့ဖွံ့ဖြိုးလာလိမ့်မယ်နော်အဲ့ဒီအချိန်မှာသူကတကယ်လို့ဘဲတန်းနေရင်လည်းညာတန်းအောင်တော့အတင်းမလုပ်ပါနဲ့လို့နောက်ကျောင်းနေတဲ့ pre school ရစီပေါ့နော်ကျောင်းနေတဲ့ pre school ရစီရကြတော့လေခုံတတ်တယ်နော်အရာဝတ္ထုတွေကကြော်ပြီးပြေးနိုင်တယ်လွှားနိုင်တယ်ဘောလုံးဖမ်းနိုင်တယ်ပြစ်နိုင်တယ်အဲ့ဒီလိုမျိုးဖွံ့ဖြိုးမှုတွေနော်သူတို့ဆောင်ရွက်တတ်ပါတယ်နော်ဆောင်ရွက်တတ်ပါတယ်ဒါလေးတွေနဲ့ဒါဆိုရင် pre school ရစီရဘာတွေဆောင်ရွက်ရမလဲဘာတွေဆောင်ရွက်နိုင်တယ်လဲဆိုတာသိလို့ရှင်မိဘတွေကအဲ့ဒီအရွယ်မှာကလေးတွေကိုဘယ်လိုပေးကစားမလဲဘာတွေလုတ်တင်တယ်လဲဆိုတော့မမေဖေဖေတို့ကသူတို့ရဲ့ဖွံ့ဖြိုးမှုလေးတွေတစ်ခုချင်းကိုလိုက်ကြည့်ပြီးတော့ပြောလို့ရပါတယ်။ Now school age နော်ဒီကျောင်းနေတဲ့အရွယ်မှာကြာရင်လည်းဗက်ညီလှုပ်ရှားမှုလေးတွေနောက်တစ်ခါ visual perception တွေပေါ့အမြင်ဆိုင်ရာအာယုံသိမှုလေးတွေနော် coordination ဗက်ညီဆောင်ရွက်မှုလေးတွေကိုလည်းဒီမှာဆောင်ရွက်တယ်ဆိုတာတွေ့ရပဲ။အဲ့ဒီခါကျတော့ကလေးကရုပ်ကလေးတွေဆွဲတာ color လေးတွေချဲတာနော်အယုတ်ကလေးတွေလုတ်တာနော် puzzle စီးတွေဆောင်ရွက်တာလေးတွေကိုသူတို့လုတ်ပါလိမ့်မယ်နော်ဒါတွေဟာ five model skill စီးတွေပို့ပြီးတော့ develop ဖြစ်လာတာပေါ့နော်ပို့ပြီးတော့ဒီကြွက်သားအသေးလေးတွေရဲ့တိကျမှုလေးတွေဆောင်ရွက်နိုင်မှုလေးတွေကိုဒီမှာဖွံ့ဖြိုးလာတယ်ဆိုတာတွေ့ရတယ်အဲ့ဒီအချိန်မှာကလေးတွေရဲ့ model skill စီးတက်တဲ့အတွက်ကြောင့်သူတို့ရဲ့အားကစားနော်သူတို့ကစားတာလေးသူတို့ရဲ့ဝါသနာလေးတွေသူတို့ computer use လုပ် computer ကိုအသုံးပြုတာလေးတွေနော်learning musical instruments ပေါ့နော်ဒီဂီတတူရီယာလေးနဲ့ပတ်သက်ပြီးတော့သူတို့သင်ကြားပေးတာလေးဒီအချိန်မှာကျမတို့ဆောင်ရွက်လို့ရပါတယ်။ကြောင်ကလေးကဘယ်အရွယ်မှာဘာလေးဖွံ့ဖြိုးတယ်လဲဆိုတာသိရင်ဘယ်အရွယ်မှာဘာလေးတွေသင်ပေးလို့ရတယ်လဲဆိုတာကိုကျမတို့ကဗက်ညီအောင်ကလေးကိုပြုစုပြောထောင်ပေးလို့ရပါတယ်နော်သူတို့ကို stimulate လုပ်လို့ရပါတယ်လှုံ့ဆော်ပေးလို့ရပါတယ်။ကလေးကနော်ဟိုရင့်ကျက်လာပြီးဆိုရင်သူတို့ကပို့ပြီးရှုပ်ထွေးတဲ့လုပ်ငန်းတွေကိုသူတို့ဆောင်ရွက်တက်လာတယ်เนาะပို့ပြီးတော့ဆောင်ရွက်တက်လာတယ်အဲ့ဒီအချိန်မှာဘယ်ဟာအကောင်းဆုံးလဲဆိုတော့ကစားတာအကောင်းဆုံးပဲကလေးဒီကစားခြင်းကိုခွင့်လန်းပေးပြီးတော့သူတို့ရဲ့ခန္ဓာကိုသူတို့ကသူတို့တတိမူပြီးတော့ဘယ်လိုကစားရမလဲ space เนาะနေရာအခြေအဝန်လေးတွေဘယ်လိုကစားရမလဲဘယ်လို direction စီနဲ့ကစားရမလဲဆိုတော့သူပို့ပြီးတော့နားလည်လာမယ်အဲ့ဒီအချိန်မှာ physical development ကိုအားအပေးဆုံးဒီကလေးရဲ့ကစားခြင်းပဲဒါကြောင့်မို့လို့ကျမတို့ဒီကလေးကိုကစားလွတ်လပ်စွာပြီးကစားပါဆိုတော့ဟိုရှေ့ပိုင်းမှာလည်းပြောခဲ့ဘူးပါတယ်အခုလည်းထပ်ပြီးတော့ပြောပါတယ်ဆိုတော့ဒီလိုမျိုးဖွံ့ဖြိုးလာတဲ့အခါမှာကလေးဟာ physical development စီဖွံ့ဖြိုးလာပြီးစစောကပြောခဲ့တယ်เนาะဒီအာယုံခံ၅ပါးလည်းဖွံ့ဖြိုးတယ်ရုပ်ပိုင်းဆိုင်ရာမှာ fine motor စီ cross motor စီတွေဖွံ့ဖြိုးတယ်နော် physical growth တွေဖွံ့ဖြိုးလာပြီဆိုရင်ကလေးဟာဘာလုပ်တတ်လဲဆိုတော့ exploration ပေါ့နော်စူဇန်လေ့လာဖို့လိုအပ်ပါတယ်စူဇန်လေ့လာတတ်တယ်စူဇန်လေ့လာတတ်တဲ့အခါမှာလူကြီးကစူဇန်လေ့လာခွင့်ပေးပါကလေးကိုဒါရှေ့ပိုင်းမှာပြောခဲ့တဲ့ theory တွေဆဲမှာလည်းပါပါတယ်ကလေးကိုစူဇန်လေ့လာခွင့်ပေးပါကလေးဒီစူဇန်လေ့လာလို့ရှိရင်နော်သူ့အတွက်ကောင်းပါတယ်သူ့အတွက်ဖွံ့ဖြိုးမှုတွေကမှန်ကန်ပါတယ်သူ့အတွက်ဟိုအတိဟိုဖွံ့ဖြိုးမှုတခြားပေါ့ mental development မှာရောဖွံ့ဖြိုးမှုတွေကအင်မတန်ကောင်းပါလိမ့်မယ်တကယ်လို့ exploration ပေါ့နော်စူးစမ်းလေ့လာမှုကိုကျမတို့ကကန့်တက်လိုက်မယ်ဟိုဆိုတော့မသွားနဲ့ဒါလည်းမလုံနဲ့ဒီလိုနေဒီလိုထားဒါမလုံရဘူးဟိုအောင်လို့ဒီဖွံ့ဖြိုးမှုတွေကိုကျမတို့ကန့်တက်လိုက်မယ် motor development တွေကိုကန့်တက်လိုက်မယ်ဆိုရင်သူ့ရဲ့ကျွမ်းကျင်မှုတွေကိုကန့်တက်လိုက်မယ်ဆိုလို့ရှိရင်သူတို့ကပတ်ဝန်းကျင်ကိုလေ့လာတဲ့နေရာမှာသူတို့အတွက်ပတ်ဝန်းကျင်ကိုမလေ့လာတော့မင်းနဲ့ဟိုစူးစမ်းလေ့လာမှုမှာကျသွားပါလိမ့်မယ်မစူးစမ်းမလေ့လာနိုင်တော့ဘူးပေါ့စူးစမ်းလေ့လာနိုင်မှုအခွင့်အလမ်းတွေသူတို့မရဘူးအဲ့ဒီခါမှာစူးစမ်းလေ့လာမှုကြီးရော့ကျသွားပါလိမ့်မယ်နော် limited or delayed motor development motor development နဲ့နှောက်နှေးသွားမယ် motor development ကိုလှုပ်ရှားမှုဆိုင်ရာဖွံ့ဖြိုးမှုတွေကိုကန့်တတ်ထားမယ်ဆိုရင်ကလေးဟာဘာဖြစ်မလဲစူးစမ်းလေ့လာမှုမရဘူး
စူးစမ်းလေ့လာမှုမရဘူးပတ်ဝန်းကျင်ကိုမစူးစမ်းမလေ့လာနိုင်တော့ဘူးဆိုတော့ပတ်ဝန်းကျင်နဲ့ပတ်သက်လို့သူစူးစမ်းလေ့လာမှုမှာညော့နေသွားပါလိမ့်မယ်အဲ့ဒီအခါမှာဘာလို့သွားထိခိုက်တယ်ဆိုတော့ cognitive development လို့ခေါ်တဲ့သိမှုဆိုင်ရာဖွံ့ဖြိုးခြင်းတွေမှာလည်းထိခိုက်သွားပါလိမ့်မယ်ဆိုတော့ limited exploration ဆိုတာဘာဖြစ်လဲဆိုတော့ limited experience ပေါ့အတွေ့ဆိုတော့စူးစမ်းလေ့လာမှုမှာကျမတို့ကကန့်သက်ထားမယ်ဘယ်မသွားဘူးဘာမလုပ်ရဘူးဒီဟာတွေကိုသူတို့ဆော့ဆော့ကပြောခဲ့တဲ့ဖွံ့ဖြိုးမှုတွေကိုကျမတို့ကကန့်သက်လိုက်မယ်ဆိုရင် physical development ကိုကန့်သက်လိုက်မယ်ဆိုရင်ကလေးဟာအတွေ့အကြုံအားဖြင့်သူကကန့်သက်ခံလိုက်ရပါလိမ့်မယ်ကန့်သက်ခံလိုက်ရလို့ရှိရင်ကလေးဟာဘာကြောင့်ဘာဖြစ်တယ်ဆိုတဲ့သိဉာဏ်မှုတွေအာဒါကြောင့်ဒါဖြစ်တာပါလားဆိုတဲ့စူးစမ်းလေ့လာမှုတွေလည်းသူမလုပ်နိုင်တော့ဘူးအဲ့ဒီအခါမှာ experiments ပေါ့နော်သူစူးစမ်းလေ့လာတဲ့စမ်းသပ်မှုတွေကိုသူမသိတော့ဘူးသူအတွေ့အကြုံတွေမရှိတဲ့အတွေ့အကြုံသူမှာ cognitive development လို့ခေါ်တဲ့သိမှုဆိုင်ရာဖွံ့ဖြိုးခြင်းတွေမှာလုံးဝနောက်ကျသွားတယ်သူအတွက်အခွင့်အရေးမရှိဘူးပေါ့နော်သူစူးစမ်းလေ့လာစရာမရတဲ့အတွေ့အကြုံ cognitive development မှာလေသူကဖွံ့ဖြိုးမှုမှာနှောင့်နှေးသွားပါလိမ့်မယ်သူအတွက်ဟန်တာမှုတွေဖြစ်သွားပါလိမ့်မယ်နော်ရောက်သူအတွက်အခွင့်အရေးတွေစူးစမ်းပတ်ဝန်းကျင်ကိုစူးစမ်းလေ့လာဖို့အခွင့်အရေးမရှိတော့သိမှုဆိုင်ရာဖွံ့ဖြိုးမှုမှာလည်းနှောင့်နှေးသွားပါလိမ့်မယ်နောက်တစ်ခုက social ပေါ့နော် social development မှာလည်းကျမတို့ကဒါကိုကလေးတယောက်ရဲ့ physical development ကိုကျမတို့ကဖွံ့ဖြိုးမှုကိုအခွင့်အလမ်းမပေးတဲ့အတွက်ကြောင့်ဘာဖြစ်သွားမလဲဆိုတော့social development မှာလည်းနှောင့်နှေးသွားပါလိမ့်မယ် social development မှာဘာလို့နှောင့်နှေးမလဲဆိုတော့ကလေးတယောက်ဟာတစ်နှစ်အရွယ်ကလေးတယောက်ဟာဥမာဆိုပါသူများကလေးကိုအနီးအနားပတ်ဝန်းကျင်မှာတခြားကလေးတွေကစားနေတာသူမြင်တယ်ဆိုရင် तू ကအဲ့ဒီမှာသူတို့ဘယ်လိုပြောကြလဲဘယ်လိုဆက်ဆံကြတယ်လဲဘယ်လိုနောက်ဆောင်ရွက်ကြတယ်လဲဆိုတော့ तू ကအဲ့ဒီမှာသိယူပါတယ်နောက်တစ်ခါအဲ့ဒီအနေမှာသူတို့ကကလေးနဲ့ eye contact ရမယ်ကလေးအချင်းချင်းပေါ့စကားပြောကြမယ်ကလေးအချင်းချင်းကစားကြမယ်ဆိုရင်social development ဆက်ဆံရေးဖွံ့ဖြိုးမှုတွေတိုးတက်လာပါလိမ့်မယ်ဒါဒီအားလုံးကိုကျမတို့ကကန့်သက်ထားမယ်စောစောကပြောခဲ့တယ်ဒီ exploration ပေါ့နော်စူးစမ်းလေ့လာဖို့အခွင့်အလမ်းတွေကိုကျမတို့ကကန့်သက်ထားမယ်ဆိုရင်အဲ့ဒီကလေးရဲ့ social development မှာလည်းကျမတို့နှောင့်နှေးသွားပါလိမ့်မယ်နောက်တစ်ခုကတော့ emotion တော့လည်းတောင်းပေးပါတယ်ဆိုတယောက်နဲ့တယောက်နဲ့အပြန်အလှန်ကစားတာမရှိဘူးကလေးဟာနော်အပြန်အလှန်ကစားတာမရှိဘူးဆိုရင်ကလေးအနေနဲ့နော်စိတ်လှုပ်ရှားမှုဆိုင်ရာဖွံ့ဖြိုးမှုမှာလည်းနှောင့်နှေးသွားပါလိမ့်မယ်ကလေးတယောက်ဟိုကလေးကပျော်တယ်ဆိုတာလည်းလာပျော်တယ်နော်ဝမ်းနည်းတယ်ဝမ်းသာတယ်ချစ်တယ်ခင်တယ်ဆိုတော့ emotional development တွေလည်းသူကနှောင့်နှေးသွားပါလိမ့်မယ်အဲ့ဒီခါကျတော့ကလေးဟာ self confidence ကိုခေါ်တဲ့နော်မိမိကိုယ်ကိုမိမိယုံကြည်မှုမိမိကိုယ်ကိုအလေးထားမှုတွေ empathy လို့ခေါ်တဲ့နော်ဒီကိုယ်ချင်းစာနာတရားမှုတရားရှိမှုတွေနောက်တစ်ခုကတော့ဒီကိုယ့်ရဲ့ emotion ကိုထုတ်ပြဖို့ဓာတ်တွေသူတို့အတွက်အခွင့်အလမ်းမရှိဘူးအခွင့်အလမ်းမရှိတဲ့အတွက်ကြောင့် emotional development မှာလည်းသူကဆုံးရှုံးပါလိမ့်မယ်သူအတွက်အဟံတားတွေဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ child development ဟာ physical တစ်ခုရဲ့ဖွံ့ဖြိုးလိုက်တာနဲ့တောင်မှsocial or emotional or moral or language ကအားလုံးမှာတပြိုင်တည်းထဲဖွံ့ဖြိုးပါတယ်။တစ်ခုဖွံ့ဖြိုးရင်အားလုံးမှာဖွံ့ဖြိုးပါတယ်။ဒါကြောင့် child development မှာတစ်ခုတည်းဖွံ့ဖြိုးတာမဟုတ်ပါဘူး။ဒီ emotional ဖွံ့ဖြိုးဖို့ကြီးပဲမစင်စားပါဘူး။ကျမတို့ social ကြီးပဲမစင်စားပါဘူး။ moral ကြီးပဲမစင်စားပါဘူး။ language ကြီးပဲမစင်စားပါဘူး။ physical ကြီးပဲ physical ဖွံ့ဖြိုးဖို့ child development ဖြစ်တယ်လို့ physical ကြောင့် emotional social moral language ဒါတွေအကုန်လုံးကဖွံ့ဖြိုးပါတယ်ဒါကြောင့်မလို့physical development တခုတည်းဖွံ့ဖြိုးတာသူ့အတွက်เนาะပြန်ပြီးဆက်ဆက်ပြီးကြည့်ရမယ်ဆို physical ဖွံ့ဖြိုးတဲ့အတွက်ကြောင့် exploration เนาะစူးစမ်းလေ့လာနိုင်တယ်သွားဟဲလာဟဲလှုပ်ဟဲရှားဟဲ ਨੇ เนาะအဲ့ဒါကြီးဖွံ့ဖြိုးတဲ့အတွက်ကြောင့်စောစောကပြောသလို social emotional cognitive เนาะဓာတ်ဒီမှာလည်းလိုက်ပြီးတော့ဖွံ့ဖြိုးတယ်ဆိုတာတွေ့ရပါတယ်တကယ်လို့ဒါဒီဓာတ်ဒီမှာ exploration မှာဟန်တားရင်ကြံ့တဲ့ဖွံ့ဖြိုးမှုတွေမှာလည်းဟန်တာသွားပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့က physical development ကလည်းအရန်အရေးကြီးတယ်ဆိုတာတွေ့ရပါလိမ့်ရှင်။နောက်တစ်ခုကတော့ဆောစောကပြောခဲ့သလိုเนาะအာယုံခံ၅ပါးနဲ့เนาะဟို physical မှာအာယုံခံ၅ပါးလည်းပါတယ်လေ။အမြင်အတွေ့အတိအထိတွေ့အနံ့အရသာအကြပေါ့เนาะအားလုံးအာယုံခံ၅ပါးလည်းပါတဲ့အတွက်ကြောင့် brain development မှာလည်းเนาะbrain development မှာလည်းဒီအာယုံခံ၅ပါးဘလောက်အရေးကြီးတယ်ဒီ physical development ကဘလောက်အရေးကြီးသလဲဆိုတာကိုလည်းဒီမှာတင်ပြဖို့လိုပါတယ်။ဒါကြောင့်မလို့ neurobiology ဖွံ့ဖြိုးလာတဲ့အတွက်ကြောင့်เนาะဒီ
ဒီ technology ကြီးဖွံ့ဖြိုးလာတဲ့အတွက်ကြောင့်ကျမတို့ကအုံနောက်ဖွံ့ဖြိုးမှုကြီးကိုကျမတို့ကပို့ပြီးတော့တည်လာတာပေါ့နော်လူတွေရဲ့ဖွံ့ဖြိုးမှုကိုပို့ပြီးတော့မြင်လာတယ်ပို့ပြီးတည်လာတယ် brain development နဲ့ပတ်သက်လို့ပို့ပြီးတော့တည်လာပါတယ်ဆိုတော့ပထမအဦးဆုံးကတော့ဗာပြောခြင်းလဲဆိုတော့ brain development နဲ့ပတ်သက်ပြီးတော့ brain ကနော် brain cells ကမွေးကလေးကိုနိုင်ကနော် brain cells ကပါပြီးသားပါကလေးတယောက်မွေးလာတာနဲ့ brain ရဲ့ 100 billions of brain cells ပေါ့နော်အများကြီးကမွေးကလေးကဒီလူကြီးတယောက်ရဲ့အုံနောက်ဖွံ့ဖြိုးမှုရဲ့ 80% လောက်ကပါလာပြီးသားပါ brain cells ကဒါပေမဲ့အဲ့ဒီ brain cells ကဘယ်အချိန်မှာအရေးအကြီးဆုံးလဲဆိုတော့3နှစ်ပေါ့နော်ကလေးတယောက်ရဲ့3နှစ်အောင်မွေးကင်းစားနေ3နှစ်အတွင်းမှာဒါအမြန်အရေးကြီးတယ်ဘာဒီ brain develop ဖြစ်ဖို့အတွက်ဒီအချိန်မှာကျမတို့က stimulation ပေးရမယ်ဒါကြောင့်မလို့ပထမ3နှစ်လို့ပြောတာပထမ3နှစ်တည်စောစောဟာပြန်ကြည့်ရမယ်ဆိုလို့ရှိရင်ဘာကိုတွေ့ရမလဲဆိုရင် physical development ကဒီ3နှစ်အရွယ်မှာကျမတို့ဖွံ့ဖြိုးတယ်ဆိုတာတွေ့ပြီးသားပဲလीနော်အဲ့ဒါကြောင့်မလို့ဒီ3နှစ်အတွင်းမှာအရန်အရေးကြီးတယ်ဆိုတာတွေ့ရပါတယ်နော်ဆိုတော့ brain development ကလည်းဒီမှာအရန်အရေးကြီးပါတယ်ဆိုတော့ brain connection ကောင်းမယ် brain development မှန်မယ်ဆိုရင် तू က lifelong learning ပေါ့เนาะ lifelong skills ပေါ့ဘဝတသက်တာမှာရှိရမယ်ကျွမ်းကျင်မှုတွေကိုဒီအရွယ်လေးကကျမတို့ကအစပြိုးပေးလိုက်တာပဲဥပမာဆိုတော့ problem solving skills ဆို communication skills ဆို self control တို့เนาะ relationship building တို့အဲ့ဒီလိုမျိုးဟိုဒီဘဝတသက်တာပေါ့เนาะရရှိရမယ်ကျွမ်းကျင်မှုတွေကဒီအရွယ်မှာတွေက brain connection ပေါ်မှာမူတည်ပြီးတော့ကျမတို့ကအဲ့ဒါလေးတွေကစတင်ခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ brain connection များများရဖို့လိုပါတယ် brain connection ရဖို့အတွက် new brain တစ်ခုဟာနော် brain တစ်ခုဟာတစ်စက္ကန့်မှာအကျိန်900နှုန်းနဲ့ကျမတို့ကဆက်ဆက်မှုရှိတယ်အဲ့ဒါကျမတို့ကဒါဆိုရင်အဲ့လိုဆက်ဆက်အောင်မလုပ်ပြရမလဲ stimulation ပေးရမလဲဆောစောကပြောခဲ့တယ် physical development မှာပါခဲ့တယ် sense 5ခုပေါ့နော်အမြင်အကြာအနံ့အရသာအထိအတွေ့เนาะအကြာပေါ့အမြင်အကြာအနံ့အရသာအထိအတွေ့အဲ့ဒီအာယုံက5ပါးနဲ့ကျမတို့ကခလေးကို3နှစ်အောက်ခလေးတွေကိုစတင်ပြီးတော့ကိုငွေကလေးရပေါ့เนาะစတင်ပြီးတော့ကျမတို့ကလှုံ့ဆော်မှုတွေပေးရပါမယ်အဲ့လိုလှုံ့ဆော်မှုတွေပေးရင်တစ်စက္ကန့်မှာအချိန်900နှုန်းနဲ့ brain cells တွေက connect ဖြစ်သွားပြီးတော့ brain development ကကောင်းကောင်းဖြစ်ပါတယ်အဲ့ဒီအချိန်မှာသာ stimulation လှုံ့ဆော်မှုမရဘူးဆိုရင်brain connection ကလည်းမရတဲ့အတွက်ကြောင့်မတုံးတဲ့ဟာတွေက connection မရတော့သူတို့ကပြုံးသွားတာပေါ့နော်ပြုံးတီးသွားပါတယ်။ဒါကြောင့်မလို့ brain connection ကိုဖြစ်ပေါ်လာဖို့အတွက်ဘာလို့လဲ stimulation from the environment ပေါ့နော်လှုံ့ဆော်မှုတွေပတ်ဝန်းကျင်ကလှုံ့ဆော်မှုတွေပေးကိုပေးရမယ်။ဆိုတော့ပတ်ဝန်းကျင်ကလှုံ့ဆော်မှုတွေပေးရမယ်ဆိုကျွန်မတို့ကရှေ့ပိုင်းမှာပြောခဲ့တဲ့အတိုင်းကျမတို့ဒီ exploration ပေါ့နော် exploration ကလေးစူးစမ်းလေ့လာမှုတွေအခွင့်အလမ်းပေးရမယ်ကလေးစူးစမ်းလေ့လာမှုတွေအခွင့်အလမ်းပေးရင်ကလေးရဲ့နော်ကျန်တဲ့ဟာတွေပေါ့နော် social development စီ cognitive development စီ emotional development စီနော်တဏ္ဍာရီအကုန်လုံးက development ဖြစ်ပါတယ်ဒါကြောင့်မလို့ဒါလည်း brain connection မှာကျမတို့ကစူးစမ်းလေ့လာမှုလှုံ့ဆော်မှုလေးတွေပေးဖို့လိုပါတယ်တော့ brain connect ဖြစ်ဖို့အချိန်တစ်စက္ကန့်မှာအချိန်900နှုန်းနဲ့ connection ဖြစ်နေတာဟာဘယ်လိုပေးရမလဲဆိုရင်ကျမတို့ကပတ်ဝန်းကျင်မှာရှိတဲ့လှုံ့ဆော်မှုတွေပတ်ဝန်းကျင်ကနေလှုံ့ဆော်မှုတွေပေးမယ်ခလေးဆိုရင်လည်းစကားတွေပြောပြနေမယ်အတန်လေးတွေသူကြားနေရမယ်အမြင်ဆိုလည်းသူမြင်နိုင်အောင်ကျမတို့ကအယောင်လေးတွေနဲ့အယုတ်ကလေးတွေနဲ့လှုပ်လှုပ်ရှားရှားလေးတွေပြမယ်နော်အရသာရှိဟာလေးတွေအမျိုးမျိုးကျွေးမယ်အရအနက်အထိအတွေ့နော်အထိအတွေ့လေးတွေလည်းဖက်မယ်အတာဟုတ်လားကျန်တာလေးတွေချောလေးတွေအစပေါ့နော်အထီးအတွေ့လေးအာယုံကန်၅ပါးနဲ့လှုံ့ဆော်မှုပေးရင် brain connection စီကရပြီးတော့သူက brain cell စီတွေကဆက်ပြီးတော့ development ဖြစ်လာပါလိမ့်မယ်ဆိုတော့အစောပိုင်းကပေးလိုက်တဲ့ဒီဟို nerve jaw cell စီက connect မဖြစ်သေးဘူးလေသူ့ဘာသာသူကအပြည့်ပါလာတာအဲ့ဒါလေးတစ်ခုနဲ့တစ်ခု connection ဖြစ်ဖို့အတွက်ပတ်ဝန်းကျင်ကနေလှုံ့ဆော်မှုတွေပေးဖို့လိုပါတယ်ဆိုတော့ဒါကြောင့်မလို့ brain development ဟာလေစောစောကပြောတယ်physical development အတူတူပါပဲ nature ပေးလိုက်တော့ကကျမတို့ကိုဒီ brain ထဲမှာ cell တွေเนาะဟို cell တွေ neuron တွေပေးပြီးသားเนาะလူကြီးတယောက်ရဲ့ size တော့ရှိတဲ့ brain cell တွေကပါပြီးသားအဲ့ဒါတွေကိုကျမတို့က nature stimulation ပတ်ဝန်းကျင်ကနေလှုံ့ဆော်မှုတွေပေးတော့မှ तू က brain က develop ဖြစ်တာမပေးလို့ရှင် brain က connection မရဘဲနဲ့မတုံးတဲ့ cell တွေက
ပြတ်သုံးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ nature နဲ့ nature အပြင်းအလန်းတုံ့နဲ့ဆက်နွယ်မှုပြုပြီးတော့မှကျမတို့ကဒီ brain development ဖြစ်တယ်ဆိုတော့ nature ဆိုတာစောစောကပြောသလိုပဲ brain development ဖြစ်တဲ့အတွက်ကြောင့်ဒီ genes ပေါ့နော်မျိုးရိုးပြီးစားနဲ့ပတ်ဝန်းကျင်ဆိုင်ရာအပြင်းအလန်းနော်တုံ့နဲ့ဆက်နွယ်မှုပြီးတော့မှ brain development ဖြစ်ပါတယ်genes တွေကတော့ neuron တွေပဲပေါ့ပေးလိုက်တဲ့ neuron တွေเนาะဒီသူ့ရဲ့ brain cell မှာရှိတဲ့သူ့ data သူ့နေရာအလိုက်ပေါ့เนาะပါခဲ့တဲ့ဟာလေးတွေပေါ့အဲ့ဒါတွေကိုပတ်ဝန်းကျင်ရနေကျမတို့ကအတန် brain ထဲမှာအတန် area ပေါ့เนาะအတန် area မှာဆိုအကြားလေးတွေပေါ့เนาะအကြားလေးတွေပြီးရင်သူကအတန်လေးတွေပြီးအဲ့ဒါလေးက connection ဖြစ်ပြီးတော့အကြား area မှာเนาะ develop ဖြစ်မယ်တခုခုလာဆိုတော့အမြင်ဆိုရင်အမြင်နဲ့အဲ့ဒါလေးတွေကိုကျမတို့ကဟိုလှုံ့ဆော်မှုလေးတွေပေးဖို့လိုပါတယ်တကယ်လို့လှုံ့ဆော်မှုရလို့သုံးပြုတ်ပြီးလိုက်တဲ့ဟာလေးတွေအကြတော့ကျမတို့ကဟိုဒီ stronger connection ပေါ့ပို့ပြီးတော့ခိုင်မာတဲ့ connection တွေဖြစ်မယ်အချိန်တစ်စက္ကန့်မှာအချိန်900နှုန်းတစ်စက္ကန့်မှာအချိန်900နှုန်းနဲ့ပေါ့နော်ဒီ connection ရပြီးတော့ brain စီ brain ရဲ့ connection စီကဆက်ဆက်မှုတွေကတစ်ခုနဲ့တစ်ခုနဲ့ချိတ်ဆက်တာတွေကတကယ်ကိုဟိုဟာပေါ့โอ้ strong เนาะปุ๊บอีอาก้าวล่ะပြီးတော့ brain development อ่ะก้าวล่ะတကယ်လို့ဒါတမတို့อ่ะလှုံ့ဆော်မှုမပြေးဘူးဆိုရင်မပြေးတဲ့ဟာတွေอ่ะအကုန်လုံးอ่ะပြတ်တုံးသွားပါလိမ့်မယ်เนาะမတုံးတဲ့အတွက်ကြောင့်ပြတ်တုံးသွားပါလိမ့်ဒါကြောင့်မလို့ကျွန်မတို့อ่ะခလေးတယောက်ရဲ့ brain ကို develop ဖြစ်ဖို့အတွက် simulate လုပ်ဖို့လိုတယ်ခလေးတယောက်ဟာဟိုကောင်းကောင်းမွန်မွန်ပေါ့เนาะဖွံ့ဖြိုးနိုင်ဖို့အတွက်မှန်မှန်ကန်ကန်ဒီ brain development ကြီးကောင်းကောင်းမွန်မွန်ဖြစ်လာဖို့အတွက်ဆိုရင်တော့ကျမတို့ဒီအခြေခံအားဖြင့်ဒီလိုအင်နှစ်ခုလိုတယ်လို့ဒါပညာရှင်တွေကလည်းတင်ပြထားတာတွေ့ရပါတယ်။တစ်ခုကတော့ဘာလဲဆို safety ပေါ့ safety ဖြစ်ဖို့အတွက်ကလေးတယောက် safety ဖြစ်ဖို့အတွက်နောက်တစ်ခုကတော့ကလေးရဲ့ brain connection ကောင်းကောင်းရဖို့အတွက်ကတော့ positive experience ပေါ့အပြုသဘောအတွေ့အကြုံကြီးထည့်သွင်းပေးဖို့လိုပါတယ်။So safe environment you know, brain development ကောင်းကောင်းဖြစ်ဖို့အတွက် safe environment ဒီဟိုလုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးဖို့လိုပါတယ်ဆိုတော့ကလေးဟာဘာဖြစ်ရမလဲ stress ကင်းရမယ်ဖြစ်စည်းမှုမရှိရဘူးကလေးဒီเนาะသူ့ဟာသူ safe ဖြစ်နေရမယ်လုံခြုံနေရမယ် responsive เนาะသူလိုအပ်တဲ့အခါမှာချက်ချင်းသူ့ကိုဟိုကျမတို့ကတုံ့ပြန်မှုတွေပေးဖို့တော့ပါဒါဟာလေရှေ့ရ theory တွေမှာလေပါပြီးသားပါကလေးတယောက်လိုချင်တဲ့အခါမှာချက်ချင်းကျမတို့ကပြုံးဆောင်မှုသူလိုအပ်တာတွေကိုပေးရမယ်ကလေးဒီ psychologically လည်း safe ဖြစ်ရမယ်ဆိုတော့ body ဟိုးအရင်ဒီအရင်ဘက်ကเนาะပြောခဲ့တဲ့အတိုင်းပဲ body ပြောခဲ့သလိုကလေးက safe ဖြစ်နေရမယ်ပေါ့เนาะသူက attachment theory အရဆိုသူကလုံခြုံနေရမယ်เนาะ anxiety မရှိစရာဘူးဒါကိုဆိုလိုတာပါပဲเนาะအဲ့ဒါက physical threat တွေကလည်းသူကရုပ်ပိုင်းဆိုင်ရာချိန်ချောက်မှုတွေကလည်းသူကကင်းဝေးနေရမယ်ဆိုတော့သူကလုံခြုံနေရမယ်နော်လုံခြုံနေရမယ်စိတ်ထဲမှာဟို stress တွေမရှိတာနဲ့တော့အတူတူပါပဲသူလုံခြုံနေရမှာပေါ့နော်နောက်တစ်ခုကတော့သူငိုမငိုစေရဘူးပေါ့နော်ငိုတခုခုလိုအပ်တယ်ဆိုရင်ခလေးကအဲ့မှာပေါ့အဲ့နာကိုချက်ချင်းကျမတို့ကပြန်ပြီးတော့သူ့ကို response လုပ်ပေးမယ်ဟာဟိုအဲ့ဆိုတာနဲ့ဘာမြဘာကြောင့်လဲအရှိရှိဆိုလို့လားချွတ်ချွတ်စားလို့လားဒါအရှိမှလည်းပါပြီးသားเนาะရှေ့ရ theory တွေမှလည်းပါပြီးသားဥပမာဆိုတာ Ericsson ကခလေးတယောက်က trust နဲ့เนาะတည်ပြင်းစီမယ် mistrust မဖြစ်စေခြင်းမို့ဆိုတာလေအဲ့တော့ခလေးမငိုအောင်ကျမတို့ကသူ့ response เนาะချက်ချင်းစောင့်ရပေးမယ်ခလေးဘာလို့အပ်လဲလိုအပ်တာကိုကျမတို့ကဖြည့်ဆည်းပေးမယ်နောက်တစ်ခုကတော့ခလေးဟာเนาะ routine အတိုင်းပေါ့ဟာလာဒီအချိန်မှာသူ노ဆိုးရမယ်ဒီအချိန်မှာတော့ဟလာသူ့ကိုဟလာဥပမာဆိုတော့ဟလာ exercise ဟလာအမီရပြူမယ်ဒါမှမဟုတ်တခုခုသူ့ဘာလုပ်ရမလဲဆိုတော့ routine အတိုင်းသူ့ကိုဆောင်ရွက်ပေးရမယ်ဒါမှခလေးကမျှော်လင့်လို့ရမှာပေါ့ဘယ်ချိန်မှာတော့ငါဘာလုပ်ရမလဲဘယ်ချိန်မှာတော့ငါ့ကိုဘာလုပ်ပေးလိမ့်မလဲဆိုတော့သူမျှော်လင့်လို့ရမယ်အဲ့ကြောင့်မခလေးဒီမျှော်လင့်လို့ရတဲ့အခြေအနေကိုလည်းဖန်တီးပေးရမယ်နောက်တစ်ခုကတော့ရေနဲ့အစာအသောက်ပေါ့နော်ကိုလုံလောက်ပြေဝအောင်ကလေးကိုပေးရမယ်ဒါဆိုရင်ကလေးရဲ့ brain development ကလည်း safe ဖြစ်တဲ့ environment ကနေသူ့ကို brain development ဖြစ်အောင်ဆောင်ရွက်ပေးတယ်ဆိုတော့ဒါတွေကိုလည်းဆောင်ရွက်ပေးဖို့လိုပါတယ်နောက်တစ်ခုကတော့ experience ပေါ့အတွေ့အကြုံလေးတွေထည့်ပြီးသွားတာဒါလည်းတကယ်ဆောင်ရွက်လို့ရပါတယ်ဆိုတော့ကလေး physical development ကိုကျမတို့လေ့လာသွားတယ်ဘယ်အရင်မှာဘာ
ဖွင့်ပြိုးတယ်ဘယ်ရွေးမှာဘယ်လိုဖွင့်ပြိုးတယ်ဆိုတာတွေကျမတို့သိသွားတဲ့အခါမှာပထမအဆုံးတစ်ချက်ကတော့ love and care ပေါ့ဆိုတော့ဟိုစောစောပိုင်းကပြောခဲ့တဲ့ hierarchies of needs ပေါ့နော်ကလေးရဲ့နော်လိုရင်းအဆင့်ဆင့်မှာအခြေခံ basic needs ထဲမှာဘာပါလဲဆိုတော့ love and care နော် love loving care and touch ပေါ့ကလေးကိုထိမှုနော်ကလေးကိုချစ်မှုပွေပိုက်မှုအဲ့ဒါတွေလိုတယ်ဆိုတော့အဲ့ဒီဟာကိုပေးမယ်နော်ဒါလည်းတစ်ချက်ပေါ့နော်နောက်တစ်ခုကတော့ consistent individual attention ပေါ့တသမတ်တဲ့ကလေးကိုအာရုံစိုက်သွားမယ်နောက်တစ်ခါနေ့စဉ်နဲ့အမျှလိုအပ်တဲ့ simple activity တွေပေါ့နော်နေ့စဉ်နဲ့အမျှလွယ်ကူရှင်းလင်းတဲ့ဆောင်ရွက်မှုလေးတွေကိုသူ့ကိုဆောင်ရွက်ခိုင်းမယ်ဆိုတော့ကလေးကသူလှုပ်နိုင်တာလေးသူလှုပ်ရှားနိုင်တာလေးသူလှုပ်ရှားသွားမယ်သူကအရွယ်ပေါ်မှာမူတည်ပြီးတော့ရှေ့ပိုင်းမှာကျမတင်ပြခဲ့တဲ့ထဲမှာဘယ်အရွယ်မှာဘလိုဟာမျိုး physical တွေဖွံ့ဖြိုးတယ်အဲ့ဒီဖွံ့ဖြိုးမှုကိုလိုက်ပြီးတော့ကျမတို့ကလွယ်ကူတဲ့ activity တွေကိုထည့်ပေးသွားမယ်ဆောင်ရွက်မှုလေးတွေကလေးကဒီချိန်မှာဘာလို့တင့်တယ်လဲနော်ဒီချိန်မှာဟလာဟိုခဲတံလေးတွေကင်တက်ပြီလားဒါဆိုရင်ဆောင်ရွက်ကလေးတွေနဲ့ဘလိုရေးမလဲလွယ်ကူတဲ့နော်ဆောင်ရွက်မှုလေးတွေကိုကလေးကိုပေးလို့သွားမယ်နောက်တစ်ခုကတော့အစ်အစ်အစ်တော့အတွေ့အကြုံတွေကိုကလေးကို exposure ပေးမယ်ဒါလည်းရှေ့ပိုင်းမှာ exposure ကိုကန့်တက်လိုက်ပြီဆိုရင်ကလေးမှာဘာတွေပါထိခိုက်သွားမလဲစောစောကပြောခဲ့တဲ့ cognitive development တို့ social တို့ emotional တို့အကုန်လုံးမှာသွားပြီးတော့ထိခိုက်မယ်ဆိုတော့ဒီမှာကတော့ကျမတို့က new experience ရအောင် exposure နော်အစ်အစ်တော့နော်အတွေ့အကြုံလေးတွေရအောင်လို့စူဇန်လေးလာခွင့်နေပေးပါကလေးကိုနောက်တစ်ခုကတော့ကလေးရဲ့ development ကိုနားလည်ပါဆိုတော့စောစောကကျမပြောတဲ့အထက်မှာဟလာ physical ပေါ့နော်အခုလောလောဆယ်ကတော့ physical အကြောင်းပဲပြောတာဟုတ်နောက်အပတ်ဒီနောက်အပတ်ဒီမှာတော့ကျမတို့က social လို့ emotional ဆိုနော် moral ဆိုစသည်ဖြင့်အကုန်လုံး cognitive တို့ပါပြောမှာဟုတ်ဆိုတော့ကလေးရဲ့ development ကိုနားလည်ပါနားလည်ဘယ်ပြင်မှာတော့ကလေးရဲ့ဖွံ့ဖြိုးမှုကဘာကြောင့်ဘလို့ဖြစ်နေတာလဲဒါဆိုရင်ဘာလုပ်ပေးရမလဲဒီလိုပေါ့နော်သူ့ဖွံ့ဖြိုးမှုနဲ့ကျမတို့ပေးရမယ်နော်ပြုစုပြောထောင်မှုလေးတွေဗက်ညီအောင်ဆောင်ရွက်ပေးပြီးတော့ကလေးကို exposure လေးတွေကလေးကိုအတွေ့အကြုံလေးတွေကျမတို့ပေးလို့ရပါတယ်နောက်တစ်ခုကတော့ကလေးကိုစကားပြောပေးပါကလေးကိုစကားများများပြောပေးပါကလေးကငငယ်လေးပဲနော်ဝေကင်းစလေးပဲရှိသေးတယ်သူဘာနားလဲမှာလဲလို့မထင်ပါနဲ့ကလေးဟာအတန်လေးကိုကြားနေရတယ်ဆိုတော့ကျမပြောတဲ့အထက်မှာလည်းပါပါတယ်ကလေးဒီမမေးရဲ့အတန်လေးကိုရပ်ပိုင်းလေးအတွင်းမှာပဲဝေပြီးမကြခင်မှာပဲသူဒီမှတ်မိလာတယ်သူဒီလိုက်ရှာတယ်အမေကိုအဲ့လိုကလေးကိုမင်းများစကားပြောပြီးပါကလေးကိုမင်းများစကားပြောပေးခြင်းအပြင်ကလေးရဲ့ဖွံ့ဖြိုးမှုလေးတွေမှာပို့ပြီးတော့ထီရောက်မှုရှိပါတယ်နော်ကလေးကိုမင်းများစကားပြောပေးဖို့လိုပါတယ်နောက်တစ်ခုကတော့ music နော်အတန်လေးတွေပေါ့နော်ဆိုအတန်လေးတွေက music ကိုဟိုကလေးကိုဟိုပေးခြင်းအပြင်ပေါ့နော် music လေးတွေဆိုပြမယ်အတန်လေးတွေပေးမယ်ဆိုရင်အပြင်တခြင်းလေးတွေပေါ့နော်တခြင်းလေးတွေဆိုပြခြင်းအပြင်ကလေးဒီအဲ့ဒီရဲ့တန်စင်လေးတွေနော်ကိုရဲနားထောင်လို့ကောင်းတယ်နော်ဆိုတဲ့အခါကျတော့သူဒီအဲ့ဒါလေးတွေကိုလည်းမှတ်ပြီးတော့သူဟို memory လဲကောင်းတယ်နော် memory လဲကောင်းတယ်စကလုံးအတုံးနှုံးလေးတွေပါတဲ့အတွက်ကြောင့်အဲ့ဒီစကလုံးအတုံးနှုံးလေးတွေလည်းသူမှတ်မိလာတယ်နော်နောက်တစ်ခုကတော့ဟိုကလေးတွေကို television လိုဟာမျိုး screen လိုဟာမျိုးမပြေးပါနဲ့ under 30 screen မှာလုံးဝပေးလို့မရပါဘူးเนาะဆိုတော့အဲ့ဒီဟာကိုလည်းမပေးပါဘူးနောက်တစ်ခုကတော့ကလေးတယောက်ကိုကျမတို့က balance ဖြစ်ဖို့အတွက်ဓာညီဖို့အတွက်တခုကောင်းလို့မရပါဘူးအာဒီကလေးကညံကောင်းရမယ်စတော်ရမယ်ဆိုပြီးတော့ cognitive back ကိုပြန်လိုက်လို့မရပါဘူးเนาะ physical လည်းဖွံ့ဖြိုးဖို့လိုပါတယ်နော်social လည်းဖွံ့ဖြိုးဖို့လိုပါတယ် emotional လည်းဖွံ့ဖြိုးဖို့လိုပါတယ် best ဆုံးပေါ့နော် best ဆုံးတက်ကြွမ်းဖို့ best ဆုံးမှာဖွံ့ဖြိုးဖို့လိုပါတယ်စောစောကပြောခဲ့တဲ့လက်ငါးချောင်းလို့ပေါ့နော်အားလုံးဒီ child development ဒီအကုန်လုံးမှာဖွံ့ဖြိုးဖို့လိုပါတယ်နောက်တစ်ခုကတော့ကလေးရဲ့ဟိုကလေးရဲ့ဟိုအရေးအမှတ်ကလေးပေါ့ကလေးကဗိုက်စားနေတာလားကလေးကငိုရောမှာလားကလေးကစိတ်ဆိုးနေတာလားဒေါသဖြစ်မှာလားဒါမှမဟုတ်ကလေးဘာလုပ်ကျင်နေတာကလေးရဲ့ cues တွေကလေးရဲ့အရေးအမှတ်ကလေးတွေကိုသိပါသိအောင်ကြိုးစားပါမမေးသေးကလေးနဲ့အတူတူအကြာကြီးနေခဲ့လို့ရှိရင်နော်ဟိုအချိန်ပေးပြီးနေကလေးဟာဘယ်အချိန်မှာဘာကြောင့်ဘာဖြစ်တာဆိုတာသိကိုသိတယ်အဲ့ဒါကြောင့်မလို့အဲ့ဒီလိုမျိုးဖြစ်လာပြီး cues တွေပေါ့အရေးအမှတ်ကလေးမြင်တာနဲ့ကလေးကိုချက်ချင်း response လုပ်ပါနော် response လုပ်ပါသူ့ကိုပြန်ပြီးတော့စောင့်ရက်ပေးပါပေါ့နော်နောက်တစ်ခုကတော့တစ်ခုပဲနော်တစ်ခုကိုပဲ fit ဖြစ်နေအောင်မလုပ်ပါနဲ့အားလုံး fit ဖြစ်ဖို့ဒါ balance နဲ့လက်ခတ်စင်စင်တူပါတယ်
နောက်တစ်ခါခလေးဟာနော်ဘာတွေဆောင်ရွက်နိုင်တယ်လဲအဲ့ဒါကိုကိုသိဖို့လိုပါတယ်ဒါဆိုရင်စစကပြောခဲ့တယ်ကျွန်မပြောခဲ့တယ်ဟလာဟိုအသက်အရွယ်ဘယ်အသက်အရွယ်မှာနော် infant ဆိုရင် toddler ဆိုရင် preschooler ဆိုရင်ဘယ်အရွယ်တွေဘယ်အရွယ်တွေမှာဘယ်လိုဟလာ fine motor စီဘယ်လိုဟလာ gross motor စီဖွံ့ဖြိုးတယ်လဲနော်ဆိုရာလေးတွေသိသွားလို့ရှိရင်နော်ခလေးဟာဘာတွေလုတ်ပြီးနိုင်တယ်လဲဘာတွေလုတ်နိုင်တယ်လဲဆိုတာကိုသိပါလိမ့်မယ်အဲ့ဒီအတိုင်းကျမတို့ကဆောင်ရွက်ပေးလို့ရပါတယ် physical development အကုန်လုံးကိုကြည့် physical development ဆိုတာရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတာပြင်မယ်လို့ရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးတဲ့နေရာမှာနော်ဒီ growth နော်တည်ထွားမှုနောက်တစ်ခုက development နော် development ဟာ fine motor development gross motor development စသည်ဖြင့်နော်ဟိုဖွံ့ဖြိုးမှုတွေကိုအများကြီးတင်ပြသွားပါတယ်ဒါဒီဖွံ့ဖြိုးမှုအားလုံးကိုသိသွားပြီဘယ်ရွယ်မှာဘယ်လိုဖွံ့ဖြိုးတယ်လဲဘာတွေဖွံ့ဖြိုးတယ်လဲဆိုတာသိရင်နော်ကိုကဘယ်လိုဆောင်ရွက်ပေးလို့ဘယ်လိုလှုံ့ဆော်မှုတွေပေးလို့ပေးဖို့လိုတယ်လှုံ့ဆော်မှုတွေဟာဘလောက်ထိအရေးပါတယ်လဲနော်ဒီအာယုံကံ၅ပါးရဲ့ဖွံ့ဖြိုးမှုတွေလဲပါတယ်နော်ဖွံ့ဖြိုးနောက်ကစူးစမ်းလေ့လာနိုင်တဲ့နော်ကလေးတယောက်ဆောင်ရွက်နိုင်တဲ့ဟာတွေလည်းပါတဲ့အခါမှာဘယ်အချိန်မှာဘယ်လိုလှုံ့ဆော်မှုတွေပေးပြီးတော့ကလေးတယောက်ကိုဘယ်လိုအကောင်းဆုံးပြုစုပြောထောင်နိုင်မလဲဆိုတာကို physical development စကူရဲကိုသိတာနဲ့တင်တော့တော်တော်လေးဆောင်ရွက်နိုင်မယ်လို့ယူဆပါတယ်ရှင်။ CFM Caring for Wellbeing